အားလုံးပဲမင်္ဂလာပါ။မနေ့ပြန်မနေ့မှာထိုးသက်သွားမယ်။အောင်နာအန်ဆန်နဲ့ဘရာဇီးဖိုက်တာတို့ဟာဇန်နဝါရီ17ရက်နေ့ press conference ပွဲကြိုမှာလေလုံးထွားတဲ့ပုံလေးတွေကိုကျွန်တော်ကနေပြန်လည်ပြီးတင်ဆက်ပေးကြပါမယ်။တထောက်တညပုံပြင်မဟုတ်တဲ့စောင်းရမယ့်အချိန်နဲ့တိတ်မလို့ဒေါက်တဲ့ဒီပွဲရဲ့အကြောင်းကိုမျောစရာလေးလည်းပါမျောစရာလေးလည်းမကြအောင်တင်ဆက်ပေးရမယ်ဆိုရင်တော့အောင်လာလို့အရေးအပတ်တိတ်လှပြီးဥရောပမှာတောင်ဈေးကြီးပေးဝယ်နေရတဲ့ဆိုတဲ့မြမဇပုံးအမျိုးအစားကြီးကိုချုပ်ွက်အလားနဲ့ဖုတ်ခဲ့ပြမယ်လို့ကျုံဝါနေချင်းမျိုးဟာဆိုရင်တော့ရုရှားလိုတစ်ဖက်သားကိုမညာတာတတ်တဲ့နိုင်ငံမျိုးကမှမြမပြည်တွင်းပြည်လေးကွာနဲ့လှမ်းဆနေတယ်လို့ဖြစ်နေတာကတော့အမှန်ပဲလို့ဆိုကြပါတယ်။ဘရာဇီးဖိုက်တာကြီးဂါဘာအိုကကျွန်တော်ကဝင်လုံးတာတာတယ်လို့ပြောတဲ့စကားတွေနဲ့အပူအချုပ်တွေတိတ်တော်တယ်ဆိုပြီးပြောနေတဲ့ပုံကိုထောက်ဆရမယ်ဆိုရင်လေလက်ဝဲကျိုးဝိုင်းနဲ့ဂရင်ကျိုးတိုင်းခွက်တွေများမှာပြီးပြောမိသလားလို့တောင်ထင်မိတာကတော့ကျွန်တော်လုံးမဲ့မထင်ပါဘူး။ဒါအပြင်ကျွန်တော်ကဘာမှရှုံမထားပါဘူးလို့ထပ်မံပြောတဲ့လက်ကျန်သဘောတွေကိုကောက်ချက်ချရမယ်ဆိုရင်လေငငယ်ကပန်းပင်းရင်အနိုင်ရတတ်တဲ့လိမ့်ဥဝတ်တန်းကစားနေတယ်လို့ထင်နေသလားတော့မသိပါဘူး။ထိုးပွဲတွေနဲ့ဝေကာနေတာကြာပြီဆိုတဲ့အချက်တခုတည်းနဲ့တင်ဂါဘာအိုဟာမကြခင်မှာငိုရမယ့်ဂိမ်းမျိုးကိုလည်းစိုက်နေတယ်လို့လက်ဝဲသမားတယောက်ကလက်ဝဲမထိုးရတာကြာပြီဆိုမှတော့ဒါဆိုအခုမှချုံမိုင်းမိုင်းတင်ပါလားလို့တောင်ကျွန်တော်ကတော့အေကန်မုတ်ချမေးချင်တာကတော့အသေးကြပါပဲ။လူတက်တန်းကို၃ပိုင်းပိုင်းရဲ့နောက်ဆုံးအပိုင်းရဲ့အဆင့်နှားကိုရောက်နေပြီဖြစ်တယ်လို့သတ်မှတ်လို့ရတဲ့အသက်40အရွယ်ဘရာဇီးဖိုက်တာကြီးကိုပြိတဲ့တည်းရဲ့ယင်နဲ့ခလောက်ဆန်နိုင်ဖို့အတွက်ဆိုရင်တော့မြမဇပုံးမွေကြီးလို့အောင်လာနဲ့ပွဲတဲ့ပေးမှလဲလူစိတ်ဝင်စားမှုကရော့ကျမသွားနိုင်တာဖြစ်တာမလို့ SIB ထိတ်တွေ့ပေးတဲ့လူတောင်သုံးသက်လို့ရနေပါတယ်။ဘဲသူလလငတူကတော့မာတယ်လူတောင်တင်စားလို့ရတဲ့အောင်လာလူအမြဲအစင်းသင်ဖြစ်နေတတ်တဲ့ဖိုက်တာတယောက်မို့တာဒီပွဲကမပြတ်ခဲ့တာဖြစ်ပါတယ်။နှုတ်ထွက်လို့ကြောင်ပြောက်သွားတဲ့တရုတ်ဖိုက်တာဖန်ရောက်လို့နေရာမှာဘရာဇီးဂျူဂျူဆူဖိုက်တာကြီးကိုအစားထိုးလိုက်တာပါ။ပိုပြီးစိတ်ဝင်စားဖို့ကောင်းတဲ့တစ်ချက်ကတော့အယောင်ပြပြီးဒီပွဲကိုရှောင်မှမြန်ပန်းလှမယ်ဆိုတာကိုကြိုသိထားတဲ့အတန်ကြောင်တဲ့ဖန်ရောက်တဲ့အစရင်တော့ဘရာဇီးဖိုက်တာဂီလ်ဘာတိုဂါဘာအိုကအောင်လာကိုအခက်အခဲဖြစ်လာနိုင်တယ်လို့လည်းယူဆမိတာအမှန်ပါပဲ။ဒါအပြင်ပွဲပေါင်း38ပွဲထိုးသက်ထားတဲ့အတွေ့အကြုံမျိုးဆိုတာကလည်းအောင်လာကိုစတန်ဖိုက်လိုအကြမ်းမိုက်မဲ့အနေအထားအပြင်ဂရောင်းဂိမ်းလိုအပြောင်းချင်းရမဲ့စမ်းသပ်ပွဲမျိုးအနေအထားတစ်ခုကိုလည်းပြောင်းလဲသွားစေနိုင်တာအမှန်ပါပဲ။ဒီလိုအနေအထားများတဲ့ရွှေကြောင်းနဘာရဲ့ကာခုံမျိုးလူမှုတွေကိုမနေ့ပြန်မနေ့ပိုင်းမှာတွေ့ရမှာဖြစ်ပြီးဂီလ်ဘာတိုဂါဘာအိုရဲ့ခေါ်ဆောင်ရကစားကွက်ကိုကျွန်တော်တို့ရဲ့ညီမဇပုံးကြီးကစောစောစီစီနဲ့အပြောင်းမကြီးပဲအဆုံးသက်ပြသွားနိုင်မယ်လို့ယုံကြည်ပါတယ်။ညီမသွေးညီမဟန်နဲ့ဇာတိမန်မျိုးချစ်စိတ်ဓာတ်တွေအပြည့်ရှိနေတဲ့ထိုင်းရောက်ညီမပြည့်တဲ့တည်းရဲ့အားကလည်းအောင်လာအတွက်တော့အလွန်အားတက်ပွဲဖြစ်စီမှာအမှန်ပါပဲ။ဒီကြိမ်မှာ၃ကြိမ်တိုင်ချန်ပီယံတဦးဖြစ်ခဲ့ဘူးတဲ့ဂီဘာတိုဂါဘာအိုဟာ၎င်းရဲ့ professional ကစားသမားပေါ်ကလောင်အိမ်ကို2006ခုနှစ်မှာစတင်ခဲ့တာဖြစ်ပြီးကိုခံပညာပိုင်းမှာဆိုရင်တော့အထူးပြောစရာမလိုအောင်ပြည့်ပြည့်စုံနေတဲ့စစ်ပြန်ကြီးတဦးလို့ဆိုပါတယ်။ရီနာကွင်းကြီးပေါက်ထွက်သွားအောင်ပွဲချမ်းပြမယ်ဆိုတဲ့အောင်လာရဲ့ရစတန်ပေးမှုကလည်းပွဲရက်ကနီလာလေးလေးပိုပြီးဟိမ့်တဲ့ညံလာလေးလေးဖြစ်လာသလားလို့တောင်ထင်မှမိတာအမှန်ပါပဲ။ပါလာစီတမောတော့ပျောက်နေတဲ့မြန်မာနိုင်ငံမှာတောင်ကိုဗစ်မရှိတော့ပေမဲ့ပွဲရဲ့နီးမှာကိုဗစ်ထပ်ဖြစ်တဲ့တရုတ်ဖိုက်တာဖန်ရောင်းလို့စာမတက်တဲ့ဂါဘာအိုအတွက်တော့ကျွန်တော်ယဉ်လင်းမိတဲ့အချက်ကစီလီကွန်ထည့်ထားမိလို့ပဲပြောရမှာဖြစ်ပါတယ်။ဒီပွဲကစိတ်လို့ရှာစရာအကောင်းဆုံးပွဲတစ်ပွဲဖြစ်မယ်လို့ပြောလိုက်တဲ့ကိုအောင်လာရဲ့တောင်းပန်မာကြီးဝန်တာမိမပါတဲ့စကားသံတွေဟာဆိုရင်တရင်တို့ထထိုးတောင်အလားမပြတ်ဘူးဆိုတဲ့သဘောတွေကိုလည်းတက်ရောက်နေတာအမှန်ပါပဲ။ဒီလိုအဖက်ဖက်ကသုံးသပ်ပြီးကျွန်တော်တို့ဆုံးဖြတ်နေလို့ဘာမှမထူးတဲ့ဒီနေ့ဦးရဲ့ရှင်ပြန်တွေ့ဆုံမှုကိုတော့မကြခင်မနေ့ပြန်မနေ့မှာအမှန်လာမဲ့ငှက်ကလေးလို့ကိုအောင်လာကိုတင်စားရင်အားပေးလိုက်ကြရအောင်လားမြမဇာမနီအပေါင်းတို့ခင်ဗျာ။